အားလုံးပဲမင်္ဂလာပါဒီနေ့ Tracy ကထိုင်းနိုင်ငံဘန်ကောက်မြို့မှာ language school visa ပေါ့ ED visa နဲ့1 year လောက်နေချင်တဲ့လူတွေကို language school ကဘယ်နေရာမှာရှိလဲဆိုတာကို Tracy ကဒီနေ့လိုက်ပြပေးမှာဖြစ်ပါတယ် Tracy နဲ့အတူတူလိုက်ကြည့်ပေးကြပါဦး PTS နဲ့လာလို့ရှိရင် PTS ဖျားထိုင်းမှာဆင်းရမှာဖြစ်ပါတယ်ပြီးတော့ A64 ကနေထွက်ပြီးတော့တွားရင်ပိုနီးတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်အခုတွေ့နေရတဲ့အစာအုပ်ကြီးထဲမှာဆိုလို့ရှိရင် language school မျိုးစုံရှိတယ်အဲ့မှာဆိုလို့ရှိရင်လမ်းညွှန်ဆိုင်ပုတ်ကိုလည်းပေါ့နော်ဝင်ပေါက်ချက်ချင်းမှာတွေ့ရတယ် wave ရှိမယ် triple A ရှိမယ် pro experience တခြား language school မျိုးစုံတွေလည်းရှိပါတယ်ပြီးလို့ရှိရင်တက်လေကားမှာဆိုလို့ရှိရင်လည်း language school တွေပဲလေ floor မှာရှိလဲဆိုတာပြထားတာရှိရ10လွှာ17လွှာ12လွှာတော့မှာဆိုလို့ရှိရင် language school တွေရှိတယ်ဒါကတော့ Tracy တက်နေတဲ့ experience language school ပေါ့နော်တခြား famous language school တွေရှိတယ် triple A language school တွေလည်းရှိပါတယ်ရှင်ဘန်ကောက်မှာလေ language school တော်တော်များများကဖယားထိုင်းဝန်နာဆန်မှာရှိပါတယ်အဲ့ဆိုလို့ရှိရင်ကိုကြိုက်တဲ့ language school ကိုလာပြီးတော့ပေါ့နော်စုံစမ်းမေးမြန်းလို့ရတယ်သူကအဆောက်အဦရဲ့10လွှာ17လွှာ12လွှာမှာ language school ကျောင်းမျိုးစုံရှိတယ်ကိုဈေးနှုန်းတွေကလည်း3000ကနေ4000ဝန်းကျင်မျိုးစုံ9000ထိရှိရယ်ကိုရွေးချယ်တဲ့ language ပေါ်မူတည်ပြီးရယ်နောက်ပြီးတော့ဒီကိုဘယ်လောက်တက်ချင်လဲဘယ်လောက်ကြာတက်ချင်လဲပေါ်မူတည်ပြီးတော့ဈေးတွေကတော့အမျိုးမျိုးကွဲပြားသွားတာရှိတယ်ပေါ့နော်ကဲဒါဆိုလို့ရှိရင်အခု language school တွေပဲမှာရှိလဲဆိုတော့ location ကိုလည်းဒီ comment box မှာကိုထည့်ပေးထားပါမယ်အားလုံးပဲကြည့်ရှုပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် thank you for watching